ဒီဗီဒီယိုမှာ R တန်ပါတရ ear ကိုအတန်ဘယ်လိုထွက်ရမလဲရှင်းပြပါမယ် ear hear clear dear zero ear အတန်ထွက်ကတရအတန် a နဲ့ er အတန်ကိုစစ်ပေးရမယ် a ကနေစမယ် a အတန်ထွက်ဖို့ရှာကိုအပေါ်မြင့်ပြီးရှာထိတ်ကိုအရှိနည်းနည်းတွန်းပါရှာထိတ်ကအုပ်ပိုင်းသွားရဲ့အနောက်မှာသာရှိနေရမယ်ပြီးတော့ နဲ့အတန်စစ်မယ်ရှာထိတ်ကိုအနောက်ကိုလိပ်ပြီးရှာရဲ့ကလေးနေရာကိုအနည်းငယ်နှိမ့်ပေးပါနောက်ရှာရင်းကိုအနောက်ကိုဆွဲတင်ပြီးအတန်ထွက်တဲ့ခါမှာတင်းနေရမယ်အတန်နှစ်တန်ကိုစစ်ပြီးအတန်ထွက်ကြည့်မယ်ကိုယ့်အတန်ထွက်တဲ့ခါမှာကိုယ့်ရဲ့ vocal cord ကိုလည်းထည့်ပေးရပါမယ် ear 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 appear beard career cashier cereal cheer clear disappear ear experience fear hear hero interior material mirror mysterious period query serious theory year zero